ဗျကျွန်တော်တို့ရဲ့နီးပညာကဘာ channel ရနေပြန်လည်ပြီးတော့ကြိုဆိုလိုက်ပါတယ်ဗျဒီတစ်ခေါက်တော့နည်းနည်းလေးကျွန်တော်တို့ video file တွေတင်ပေးဖို့နည်းနည်းလေးကြံ့ကြာသွားတဲ့အတွက်လည်းအနှုံးညွန့်တောင်းပန်ပါတယ်ဗျဒီတစ်ခေါက်ကျွန်တော်တင်ဆက်ပေးသွားမယ့်အကြောင်းအရာလေးကတော့ mpt 0နဲ့ internet free 3နဲ့နီးလေးပဲဖြစ်ပါတယ်ဗျဒါကြောင့်ဆက်လက်ကြည့်လိုက်ကြအောင်ဗျအရင်ဦးဆုံးကျွန်တော်ဒီ mpt 0ပဲရှိတယ်ဆိုတဲ့အကြောင်းကျွန်တော်ဒီမှာပတ်စံစစ်ပြီးတော့တစ်ချက်ပြပေးမယ်ဗျာနော်ထင်သာမြင်သာလေးရှိသွားအောင်ပေါ့နော်အဲ့မှာ 0ပါဗျာနော် balance is 0ချက်ပေါ့နော် balance is 0ချက်ပါအဲ့ဆိုရင်ဒီမှာပို့ပြီးတော့ကျင်းနေဝအောင်လို့ဗျာကျွန်တော်နောက်တစ်ခေါက်ပြန်ပြီးတော့စစ်ပေးမယ်ဗျbalance is 0ပါဗျာနော်0ပါပဲ mpt ဖုန်းပါဗျာဟိုမှာ26နဲ့အစနော် mpt ဖုန်းမှာအဲ့ဆိုရင်ကျွန်တော်တို့စမယ်ဗျအရင်ဆုံးကျွန်တော်တို့လိုအပ်တဲ့ software လေးကိုရင်ဆွဲရမှာဗျအဲ့ဒီ software လေးကိုတော့ကျွန်တော် Play Store မှာပဲအလွယ်တကူဆွဲလို့ရတယ်ဗျ download လုပ်လို့ရတယ်ပေါ့ဗျာအဲ့ဒီခါကျတော့ software လေးကိုအရင် download လုပ်ပြီးသွားလို့ရှိရင်ကျွန်တော်တို့ mpt ဖုန်းပေ0ဖြစ် internet free စပြီးတော့သုံးလို့ရပြီဗျကဲအဲ့ဆိုရင်ဆက်ကြည့်လိုက်အောင်ဗျအဲ့တော့ဒီ software လေးကိုကျွန်တော်တို့ဒီလိုအပ်တဲ့ software လေးကို download လုပ်ပြီးပြီဆိုလို့ရှိရင်တော့ကျွန်တော်တို့ကအဲ့ဒီ software လေးတွေတစ်ချက်ဝင်မယ်ဗျခဏစောင့်ပြီးပါဟုတ်ကဲ့တက်လာပြီအဲ့ဆိုလို့ရှိရင်ကျွန်တော်တို့အတုရှိမှာဆိုရင်ဒီမှာအချက်လက်တွေအများကြီးပေါ့နော်အသုံးပြုဆိုင်ရာတို့ရွေးချယ်စရာတို့နော်ဒီမပင်မစာမျက်နှာတို့ပါလို့ဆိုပြီးတော့သူကအပိုင်းလေးနေရှိရဗျအဲ့ခါကျတော့ကျွန်တော်တို့ကစတင်ပါဆိုတဲ့ဟာလေးကိုအောက်ဘက်ကစတင်ပါဆိုတဲ့ဟာလေးကိုနှိပ်ပြီးတော့ကျွန်တော်ခဏစောင့်မယ်ဗျခဏစောင့်ပြီးမယ်သူ line ချိတ်တဲ့အထိပေါ့နော်ခဏလေးကျွန်တော်တို့စောင့်ပေးရမယ်ဗျ line ချိတ်တာကြားတယ်ဆိုရင်လည်းကျွန်တော်ဒီမှာရက်ရန်ဆိုတာလေးကိုခဏရက်ပြီးတော့ပြန်ဆလို့ရတယ်ဗျနော်ဟုတ်ပြီဗျအခုဆိုရင်ကျွန်တော်ဒီမှာ line တက်လာပြီပေါ့နော်ဒါကတော့ကြော်ညာဝင်တာပါ line တက်လာပြီဗျဒီမှာလေဒီဘေးက line လုံးလေးပေါ့နော်ဒီမှာချိတ်ဆက်ပြီးပါပြီတဲ့ပေါ်ရေးထားပြီဗျနော်အသုံးပြုမှုဆိုင်ရာချက်လက်များပါပေါ့နော်ဟုတ်ကဲ့ line တက်လာပြီဒီမှာဆိုရင်လေ software လေးအလုပ်လုပ်တဲ့ပုံကိုဒီမှာပြထားရပေါ့နော်ဒီအပေါ်မှာတစ်ချက်ပြပေးထားတယ်ဟုတ်ပြီခင်ဗျကျွန်တော်တခြားကွန်ရက်တွေပြောင်းစရာဘာမှမလိုဘူးပေါ့နော်သူ့မှာ setting ချိန်စရာတို့ဘာလို့ညာတို့ဘာမှမလိုဘူးဗျဒါဆိုရင် internet ကျွန်တော်တို့စတင်ပြီးတော့အသုံးပြုလို့ရပြီဗျအဲ့ခါကျတော့ကျွန်တော်တို့ဒီ software လေးကနေပြီးတော့ကျွန်တော်တို့ပြန်ပြီးတော့ထွက်လိုက်မယ်ပေါ့ဗျာပြန်ထွက်လိုက်ပြီးတော့ကျွန်တော်တို့ကဒီ YouTube ထဲကိုတစ်ချက်ဝင်ပြီးတော့တစ်ချက်ကြည့်မယ်ဗျနော် line ကောင်းမကောင်း line တက်မတက်ပေါ့နော်ဒါဆိုရင် YouTube တော့ပွင့်သွားပြီဗျာနော်အထဲမှာYouTube video file မှာဆိုရင်ကျွန်တော်တို့ဘယ်လိုပြောမလဲထစ်မထစ်နောက် line ကောင်းမကောင်းပေါ့နော်အဲ့ဒါကိုတစ်ချက်ဖွင့်ပြီးတော့ကျွန်တော်တို့ကြည့်မယ်ဗျဒီကြော်ညာလေးကိုတစ်ချက်ကြည့်ကြည့်အောင်ဟုတ်ကဲ့အဲ့ဆိုရင်တော့ line ရတဲ့တောက်ဝီးပဲဗျာနော်ချက်ချင်းဆိုသူပဲတက်တယ်နော်ဒီမှာအကုန်လုံးကဒီပုံစံတိုင်းပဲ mpt 0ပေါ့နော် mpt 0အရှိမလဲတီချောင်းလုံး2ခေါက်လောက်စစ်ပြထားတယ်ဗျာနော် ဘေးကို0ချက်ပါ0ချက်ကိုကျွန်တော်တို့ software သုံးပြီးတော့လုပ်တဲ့နည်းလေးကိုအခုပြသနေခြင်းဖြစ်တယ်ဗျကျွန်တော်ပြတဲ့အတိုင်းတစ်စင်ချင်းစီ live လုပ်မယ်ဆိုရင်တော့ကျွန်တော်တို့ free internet free သုံးနိုင်မှာပဲဖြစ်ပါတယ်mpt ဖုန်းစင်ကတ်သုံးတဲ့သူတွေအတွက်ပေါ့နော်ကျွန်တော်နောက်တစ်ပုတ်ထပ်ဆန်းပြမယ်ဗျာနော်နောက်တစ်ပုတ်ထပ်ဆန်းပြမယ်ကျွန်တော်ဒီမှာ hero ပေါ့နော် hero ကိုမြင့်မြတ်ရဲ့ကားလေးတစ်ချက်ဆန်းပြမယ်တောက်ရွေးဗျာနော်တစ်ချက်နှိပ်လိုက်တာနဲ့သူက line တက်တယ်ပေါ့နော်ဒီမှာတက်ရကြည့်လို့ရတယ်ပေါ့နော် line လည်းကောင်းတယ်ဒါဆိုရင်ကျွန်တော်တို့ထွက်လိုက်မယ်ဗျာနော်အဲ့ဆိုရင်တော့ကျွန်တော်ဒီနေ့လုပ်ပြတဲ့အကြောင်းအရာလေးကိုအားလုံးပဲတစ်စင်ချင်းစီ လိုက်လုပ်ပြီးတော့ mpt စင်ကပ်ဖြစ် internet free သုံးနိုင်မယ်လို့မျှော်လင့်ပါတယ်ဗျ